မင် ya, Display, ္ဂလာညခ <visuals> no ျမ်းပါခင်ဗျာနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်နိုဝင်ဘာလ17ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတိယမြောက်ကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6:00နာရီခွဲချိန်တိုင်းဒေသကြီးခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ33ဒီဂရီဆယ်စီယပ်61ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်နဲ့ မန္တလေးမြို့မှာ34ဒီဂရီဆယ်စီရီယ63ဒီဂရီဖာရင်ဟိုက်သို့ပြေကြပါရယ်ဒီကနေ့ရက်6နာရီကျော်ချိန်မိုးလေဝသကြော်မှဖမ်းယူရရှိတဲ့ပုံရ။မင်္ဂလာပင်လေးရောမြောက်ပိုင်းနဲ့အနောက်လေဘိုင်တို့မှာသဲရနေငယ်ဖြစ်တွေ့နေပြီ။ကပလီပင်လေးပြန်နဲ့ကြံမင်္ဂလာပင်လေးတို့မှာသဲရတဲ့အတင်မှအသိရတနေပါရယ်။မြန်မာနိုင်ငံပေါ်မှာတော့ပဲခူးတိုင်းဒေသကြီးအေးအောင်တိုင်းဒေသကြီးရခိုင်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ မုန်တိုင်းတော်များဖြစ်တော်မူအောက်ကောင်းနေပြီအသောဘာမုန်တိုင်းတော်များယေလီယာယာနေရာတချောက်မှာငုတ်ထုံချင်းမូចိုဖြစ်ချင်းပြည့်စည်လက်ချင်းမိုဒီကျွေချင်းနဲ့နေရာကွက်ကြားမုတ်ထုံရွာချင်းစတဲ့မိုးလေဝသပြင်းစင်များဖြစ်ပေါ်နိုင်ပါတယ်။ကြံဒိတာရီမှာတယံနေငယ်မှာတယံတဲ့င့်တဲ့ဖြစ်ထွန်းနေတာကိုတွေ့ရပါ ware ။မင်္ဂလာပင်လေယောအချိန်ရတော့မင်္ဂလာပင်လေယောမြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတယံနေငယ်ဖြစ်ထွန်းနေပြီ။ကပလီပင်လေပင်နဲ့ကြံမင်္ဂလာပင်လေယောတို့မှာ အေးအေးတင်တင်ပါတိတ်လူတနေပါရယ်မြမ္မာပင်လေးပင်ပါလှိုင်းရင်နေငယ်မှာလှိုင်းအတင်တင်တင်ရှိပါမယ်လှိုင်းမြေမှာမြမ္မာကံရဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လေးတို့မှာသုံးပေမှာ၆ပေခန့်ရှိနိုင်ပါရယ်မနေ့ပြန်မွန်တဲ့ကျင်းတီခမန်းချက်မြာအရင်လေရတော့စက္ကန်ဒရီတာကြီးအောက်ပိုင်းရှက်မြစ်နေမြောက်ပိုင်းနဲ့နေပြေရောတို့မှာအများဖြစ်ရင်ตายရပြီကြချင်းပြီနဲ့စက္ကန်ဒရီတာကြီးထပ်ပိုင်းချင်းပြီနဲ့ရခိုင်ပြီနဲ့မကွေဒန်နီတာကြီးမန်လီဒန်နီတာကြီး ရှမင်းနေရှိပါနေကေယားပီနေတို့မှာတည့်ရတဲ့သင်ပြတော်မာမယ်ရှမင်းနေတောင်းပိုင်ပခိုးတိုင်းဒိတာကြီးရန်ကုန်တိုင်းဒိတာကြီးအေရောင်တိုင်းဒိတာကြီးနဲ့ကယင်ပီနေတို့မှာနေရွက်ကြမွန်ပီနေမှာနေရကြကြနေတနင်္သာရိုင်တိုင်းဒိတာကြီးမှာနေရနံ့ပြမိုးထစ်ချုံရွာပြီးတနင်္သာရိုင်တိုင်းဒိတာကြီးမှာနေရွက်ပြမိုးချနိုင်ပါတယ်ဒီပြည်တော်နယ်အနီးတစ်ဝိုက်အတွက်မနေ့ကမှတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ် အနေဆုံးပူချိန်မှာ23ဒီဂရီဆယ်စီရဲ83ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်မနှက်ပြောင်းမတဲချင်းတီမိုးလေဝသအခြေအနေခန့်မှန်းကြမှာနေရာကွာကြားမိုးထိတ်တုံးရွာနိုင်ပါတယ်။အနေဆုံးပူချိန်မှာ24ဒီဂရီဆယ်စီရဲ85ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်မနှက်ပြောင်းမတဲချင်းတီမိုးလေဝသအခြေအနေခန့်မှန်းကြမှာအများအားဖြင့်တာယာပါမယ်။ အနေဆုံးကုချိန်မှာ20ဒီဂရီဆယ်စီရဲ့80ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့ရတဲ့အခါမှာကျန်အနေနဲ့ကတော့နေပြီးတော့ပကုတိုင်းနေသားကြီး၊ရန်ကုန်တိုင်းနေသားကြီး၊အေရော်တိုင်းနေသားကြီး၊တနင်္လာတိုင်းနေသားကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရွက်ကြမ်းမှနေရကြကြဲငို့တစ်ချုံရွာနိုင်ပါတယ်။အခုနေ့မြောက်ခဲ့တာကတော့ဒီကနေ့ည9:00နာရီကျင်ထုတ်ပြန်တဲ့မိုးလေဝသတရရင်များပဲဖြစ်ပါတယ်။ โกสิทธิ์นะครับจ๊ะมาฉันดาจะสวัสดีครับเนี้ย